ဒီ scale อ่ะဗောနိကျွန်တော်တို့ဒီဂီတာသမားတွေอ่ะရှေ့อ่ะ finger ဒီ basic scale ခေါ်တာဗောဒီအဲ့လိုဟာမျိုးတွေကတိတ်ဟိုအမြန်နှုံးတွေကိုတိတ်ပေးလာမှာမဟုတ်ဒီလိုဟာမျိုးတွေကိုလေ့ကျင့်အခု studying ကိုလေ့ကျင့်တဲ့အခါမျိုးကြတော့အမြန်ရော speed ရောအတန်ရောအဲ့နှစ်ခုစလုံးကျွန်တော်တို့ဒီတိုးတက်မှုအများကြီးပေးလာမှာရှိရဗောနိနောက် timing တွေပဲပါလာတဲ့ကြောင့်မို့ဒီကောင်တွေကဒီလိုလေ့ကျင့်ခန်းတွေကိုအများအားလေ့ကျင့်တဲ့အခါမျိုးကြထီအောင်မှုအများကြီးရှိရအောင်တွေ့ရအောင်အဲ့ဒါမှကြတော့ဒီကောင်ဆိုရင်လဲစ8 notes တပီကိုနှလုံးပြီးရင် quarter notes တလုံးအဲ့ဒီရာနဲ့တီးွားတဲ့ဟာကိုတွေ့ရတယ်အဲ့မှာကြတော့ကျွန်တော် timing မှန်အောင်လေ့ကျင့်ရအောင်နောက်အချို့ကမြန်မှုအတွက်ပေါ့အရန်အတကုံကြီးမြန်အောင်ကျင့်တယ်အဲ့မှာပြဿနာရှိတာက timing တွေလဲမှားတယ်ချော်ထက်နေတာလေးလဲနောက်မတည်တတ်တဲ့အတန်တွေပေါ့လေအဲ့လိုမျိုးတွေ့ရအောင်အဲ့တော့မှန်မှန်လေးလေ့ကျင့်နေအောင်ဒီမှာလဲ1 and 2 and 3 4အဲ့လိုအလုံးမှန်အောင်တီးတာပေါ့ကောင်းတော့နော် 1 and 2 and 3နဲ့4နဲ့မှာ1 and 2 and 3 4ပေါ့ down up သွားရင်လည်းရတယ် down down သွားရင်လည်းရတယ်ဒါတပိနှလုံးကတော့ကျင်းသေးတယ် down up တီးတင်တယ်ပေါ့နော်တစ်ချက်လောက်နားလောင်ကြည့်အောင်အဲဒီမှာဆိုရင်ဒီဒါဟိုပါပေါ့မှန်မှန်လေးနှုံးမှန်နဲ့တီးပြပြီးရင်ကျွန်တော်တို့ကဒီဒီမက်ထရိုနုံးနဲ့တစ်ချက်တီးပြမှာပေါ့အဲ့မှာတစ်ချက်နားတော့ကြည့်အောင် 1 2 3 4နောက် G chord နောက် A minor နောက် G sharp diminished အဲ့ဒီ chord ထဲမှာတီးလိုက်တဲ့ C major scale ကိုထပ်သုံးလိုက်တာပေါ့အတန် C G A minor G sharp diminished ဒီ chord ထဲမှာနော်အဲ့ဒီ chord ထဲမှာသုံးလိုက်အဲ့တော့အဲ့ဒီ chord ကဘယ်လိုသုံးချလဲဆိုတော့တက် C major scale မှာအရင်ဆုံးစတွေ့ရမှာ C ရဲ့ major scale ကိုC သွား C သွားတဲ့ခါမှကြာရင်တက်ဒါဒီ scale ကိုဒီ sequence ခေါ်တာဗောလေဒီရှေ့နဲ့နောက်နဲ့တတန်စီကြော်ပြီးတီးဆလိုက်တာပြောတာအဓိက main scale ကတော့ C major scale ကတရားယူလိုက်တယ်အဲ့ဒီအတန်အောင်ပဲရှေ့ရနေတော့ G chord ရောက်တဲ့ခါမှာရှေ့ကထိုးလိုက်အဲ့နောက်ကူရပြီနော် A minor ကျတော့ဒီ A note ကနေစပြလိုက်နောက် G ကျတော့ G note ကနေစပြမယ်အဲ့တော့ဒီကောင်ကိုတစ်ချက်လိုက်တီးကြအောင်ဒီကြည့်ရဆိုတော့ပထမဆုံးအဲဒီ backing လေးနဲ့တစ်ခေါက်တီးပြအောင်ပေါ့နော်နားလောင်ကြအောင် 1 2 3 4ဒီစကေးကိုကျွန်တော်အမြန်တစ်ခေါက်ပြန်တီးပြအောင်နားလောင်ကြည့်ပါဦThank you.
ဒီစကီရဆိုရင်ကျွန်တော်ဂီတာသမားတွေအတွက်လက်ကိုကောင်းပြီးမြန်ဆန်အောင်လေ့ကျင့်တယ်လေ့ကျင့်ရတယ်ခုပဲဗောနိဒီမှာ C major scale ကိုအခြေခံပြီးတော့အတန်လေးတွေကိုတိစောက်တာပါတယ်နားထောင်ကြည့်အောင်တန်ရဲ့လေ့ကျင့်ရန်တခုပဲပေါ့တန်လေ့ကျင့်ရင်လည်းကော့တွေပါလေ့ကျင့်နိုင်ဥမာဆိုပါလို့ဗျာ C7 ကော့ပေါ့လေနောက် F7 ကော့နောက် G7 ကော့အဲ့ဒီထဲမှာအတန်တွေကိုဘယ်လိုတီးကြမလဲဆိုပြီးတော့စဉ်းစားပါမှာပေါ့အဲ့ဒီမှာဆိုရင်ကျွန်တော်က C ကော့ပေါ့လေ C E G ဒါနဲ့ C7 နဲ့ပတ်သက်တယ်ကော်လေးတခုတီးပြလိုက်မယ်လိုဒီလေးတခုပေါ့နောက်တစ်ခါ F7 ဒါလည်း F7 ကိုဆိုတာနောက် C7 ပြန်လာမယ်နောက် G7 ပေါ့ G7 ပိုက်ကြတော့ဒါ G7 ပိုက်ကိုပြောတာနောက် C7 ပိုက်နောက်ဆုံးဘာနံပါတ်9လဲကြာကြောကျွန်တော်တို့ဒီလိုတီးချလိုက်တယ်အဲ့ဒီဟာကိုကျွန်တော်ဒီနောက်ကဆက်တင်တဲ့ sequencer နဲ့တစ်စက်ဒီပြပါတော့နောက်အောင်ကြည့်ကြအောငtempo မြန်တဲ့ဟာလေးတခုလည်းနဲ့ပြန်တီးပြမလို့နော် sequencer လေးနဲ့နည်းနည်းတင်လိုက်မလို့ဒါဆိုရင် blue melody ဖြစ်လာဆိုတော့ချက်နားအောင်ကြည့်ကြအောင skill ဆိုရင်ကျွန်တော်တို့ guitar သမားတွေအတွက်အကောင်းဆုံးနဲ့အထူးရောက်ဆုံး finger exercise တွေတခုပေါ့ဒီ skill မှာဆိုရင်ကျွန်တော်တို့အကျိုးကျော်တဲ့လေ့ကျင့်ခန်းတွေပေါ့လေဒါကိုလေ့ကျင့်ကြမယ်ဥပမာဆိုပါဦးဗျာဒါကြင်တော့ခက်ခဲတဲ့နေရာပဲနောက်တစ်ခါ up နဲ့ down နဲ့ပြန်စားတဲ့တနေရာရှိတယ်အဲအဲ့လိုမျိုးကြာရင်ကျွန်တော်ကဒီလိုပြန်ပြသွားတာပေါ့လေအဲ့လိုဖြစ်တာအဲ့တော့အဲ့ဒါဆိုရင်ကျွန်တော်တစ်ခေါက်နည်းနည်းတစ်ခေါက်ဒီပြမယ်နောက်တော့ကြည့်ရအောင်
ဒီ studying အိမ်မိုင်တော့ကျွန်တော် sequence လေးနဲ့တစ်ချက်တီးပြမယ်နားထောင်ကြည့်ကြအောင်ဒီစကရဆိုရင်ကျွန်တော်တို့ကီတာမားရဲ့အတွက်ဒီ timing exercise ပေးရတာပဲဗောနိ။နောက် 1B ကို၄လုံးတီးရယ် 2B ကို၂လုံးတတိယ B ကိုကျွန်တော်တို့၃၂လုံးတီးရယ်ဗောနိ။အဲ့ရနေတီးလာပြီးတော့အဲယူဆလေးတွေအစအဆုံးထိတီးလိုက်တီးလိုက်ပြီးပါရင်ကျွန်တော်တို့ဒီဘာလို့တွေ့ရလဲဆိုတော့ classic music တွေနောက် classic rock တွေနောက်တော့ neo classic music တွေမှာဒီကောင်ကိုအတုံးနာကိုတော်တော်တွေ့ရပါဘူး။ကျွန်တော်တို့ကီတာမားကြီးကိုပိုင်ကိုဒီစင်လေးတွေကိုဒီစကေးလေးကိုတီးကြည့်ပြီးတော့ကိုပိုင်ယူဆလေးဖန်တီးကြည့်လို့ရတယ်ဆိုတော့တွေ့ရပါ။နောက်လောက်ကြည့်အောင်။ကျွန်စီကွန်ဆာနဲ့ပဲတော့လည်းတီးပြမယ်နောက်လောက်ကြည့်လဲ။ဒီစကေးရလဲကျွန်တော်ကီတာသမားတွေအတွက်နေ့တိုင်းလေ့ကျင့်သင်တဲ့ daily exercise တစ်ခုပါပဲဒီမှာကျွန်တော်တို့ဒီ arpeggio sport လေးအပွားနေကြောင်ငါးကျိုးကနေပြီးတော့တကြိုးတိဆင်သွားတဲ့အတန်လေးတွေနဲ့အဲ့လိုယူဆမျိုးတွေတော်တော်ကြီးကိုကောင်းမွန်တဲ့စကေးလေးတစ်ခုပါပဲနားထောင်ကြည့်အောင်